matter nga diyan si iyong mo. Kaya dyan, huwag yung hilong may aso. Kuya niyong ima, umili siya kuya ko ma. Kama na video niya, misi ba ako. Fashion biar mana pada bi pelik doa ni, bukan? Cang ni kau ni kan? Oh, ada orang pelik sih ya, masih bau, tak ku bau ni. Oh, ni mata ni je doa bersih macam apa? Tuah pelik dia biar sih orang mata layar esuali. Jangan aro tak ku kurang le pelik doa ni. Tu lah sih mau wicin lu, mau wicin ni le pengsan mulu, macai lu mahu bene. Lah sih mahu wicin dia masih lu pelik aja dah dah. Dah paman pelik sih masih lu. Okay. Fashion ni mana pada pelik lah. Ni mata ni pelik lah, tengah. Kalau tu ni mata yang masih ni lu bukan pelik ni le. แต่ว่าเนี่ยมาเปลี่ยนวันนี้นะเนี่ยมาทำไมเนี่ยมาอย่างนี้อะไรเนี่ยเกี่ยวกับอะไรทั้งนั้นครับกูทำมาเปลี่ยนแค่ไปสานไปแต่งงานเปลี่ยนชุดมาบ้านเนาะอ่ะยังแต่เขาอินาบิโร่อะไรเปลี่ยนแค่ตัวบ่อ่ะนี่มาเนี่ยเปิดตัวบีบ้าใส่เทียนอะไรบ้านเนาะ ฮัลโหลนี่มาโก้ที่อาลุยอาวินาเป็นมาเป็นบ้านเนาะบาลูเจเนลุยอาเชนกงแคมยอดใหญ่ยาเลยสุดยอดฮาร์ดเวอร์จังดีสุดฮาร์ดมีเปลี่ยวจ้าเปลี่ยวยาอะไรบ่ไอ้เราไม่เชื่อมาบ้านเนาะอาลุยพี่ดีบ้างพี่ชอบตัวอะไรใจมวยมวยเนาะใจมวยมวยอันนี้เปลี่ยวดีเลยเนาะแต่ก็ยามมาเป็นนี่บาลูเป็นมันขันเปลี่ยนใจนี่เลยสุดยอดตุ้มมาบ้านเนาะมาอยู่เลยลูกไปจ้าท่าบ้านอันนี้รู้สึกบ้านเนาะจ้าท่าบ้านบาลูเลยสุดตัว พอโดนทายมีได้เปลี่ยนแปลงไปแล้วเอ็มแม่ทำไมยาวิเลยเปลี่ยนแปลงแล้วแต่ตัวแม่ไม่กล้าเปลี่ยนเพราะว่าบาลูดีลูแต่เดินทัวร์ลาเลยสุราบุเย่ยิ้มยิ้มกูเปลี่ยนแล้วเนาะตัวแม่ยาวิเลยเปลี่ยนทัวร์ลาเลยสุราบุมาลูนี่เนี่ยดีลูเปลี่ยนเพียงจังเพียงพิเศษแล้วเนาะอ่าเปลี่ยนไอ้แต่เดี๋ยวจะได้ใช่ไหมยามาลูว่าอยากกูยิ่งเลิกนี่เลยใช่ไหมสิเดี๋ยวเปลี่ยนฟงเปลี่ยนจีได้ใช่ไหมไอ้สาวดูได้ใช่ อ๋อมาดูเวจาร์ทำมาหกเป็นเนี่ยตู้เวจาร์อะไรอะไรมีขันซาอะไรเนาะมาดูที่มาชินเนี่ยลู่ดีเวทีแต่เดี๋ยวจานเนี่ยมาหกเป็นเนี่ยทั้งตัวเลยลู่อาวาดีแต่เดี๋ยวจานนี่อะไรสุดยอดแต่แกมีอาชีพเนี่ยมาลาลู่เราตุ้ยมีวะถ้าตู้รู้เปลี่ยวเลยเปลี่ยวไปเลยถ้าลู่ที่แกจะมาดีง่ายเอาเทมาไปรู้เปลี่ยนแล้วเนี่ยสุดยอดมันตีเดียวเลยอ๋อตู้เลยเปลี่ยนเปลี่ยนไหนเนี่ยตู้หกเป็นเนี่ยชาติเดียวเลยเปลี่
ူသားကြီးပြိုင်နေရလဲဆိုတော့ message လေးပို့ပြီးတော့ထွက်သွားတော့တွေးလိုက်တယ်ပေါ့နော်ညီမကတော့အဲ့လိုမျိုးတော့မထင်မိဘူးဘာလို့လဲဆိုတော့သူလဲညီမတို့လိုညီပါပဲစ조사ပြီးတော့ပြိုင်နေတယ်ပြီးတော့ဟိုဒုတိယအစ်မလည်းအကုန်လုံးမြင်နေရကိုရင်းအောင်ကိုယ်တိုင်ရွေးလိုက်တဲ့ကကသူ့နံပါတ်ဖြစ်နေလို့ပြောတယ်သူ GP ရဲ့မှာနံပါတ်1ကိုနံပါတ်1ကိုပြီးမှာပဲဘာလို့ပြိုင်နေသေးလဲဆိုတာနဲ့ပတ်သက်ပြီးတော့သူ့အထင်ပေါ့အဲ့ဒါရောလေသူ့အထင်ညီမတို့ကတော့အဲ့လိုမထင်ဘူးဆိုကိုလည်း조사နေရလူဆိုလေအဲ့လိုမျိုးပြီးဝင်သွားရင်ညီမတို့လည်းပြီးတော့ကျဲတော့အောင်ပြီးရင်ဒါပေမဲ့ညီမတို့ကအဲ့လိုတော့တွေးမထားဘူးကိုလည်းမျှော်လင့်ချက်ရှိလို့ပြိုင်နေလူပဲဆိုလေไอ้ครูมาดูไอ้โหลปู่ပြီးတော့ညီမတို့အိမ်ပြန်ရောက်တယ်ဟိုတယ်ပြန်ရောက်တယ်ပေါ့เนาะအမှသမင်းစားချိန်မှာအဲသူတို့တငယ်ချင်းတယောက်ကဒီညီမရဲ့ညာဘက်မှာထိုင်တာပေါ့เนาะညီမကဒီအလယ်မှာထိုင်တယ်ဒါဒီညီမရဲ့ဘယ်ဘက်မှာကျတော့ဒီတောင်းခက်အမပေါ့เนาะခမင်းတူစားကြအဲ့ဒီမှာညီမကအလယ်မှာထိုင်နေတာကိုသူကไอ้ညီမဒီဘက်မှာရှိရဲ့ไอ้အမတယောက်ပေါ့เนาะไอ้တောင်းခက်အမကပြန်ပြောတယ်ไอ้တယောက်ကပေါ့เนาะရင်းအောင်သွားပြောလိုက်ပြီရဲ့အဲ့လိုပြောရတာဘာပြောလဲတော့မသိဘူးเนาะရင်းအောင်သွားပြောလိုက်ပြီဆိုဒီကိုရင်းအောင်ပြောကိုရင်းအောင်ပြောလိုက်ရတဲ့အထီးကြီးလို့လာပါเนาะအားပြောတယ်သူမကျင်တော့အဆိုင်ခဲဖြစ်နေစင်လဲညီမတို့ညီမတို့အပြေပေါ့เนาะဒီအကိုတို့ဒီဒါရိုက်တာတွေတို့တာဝန်ရှိသူတွေနဲ့အရင်ဆုံးပြောတင်နေပါကိုရင်းအောင်ဒါရိုက်မပြောခင်ညီမတို့နဲ့အရင်ဆုံးပြင်နေရှင်းတင်တယ်။အဲ့ဟာကိုသူထင်တာပေါ့နော်။ဘာပြောလဲတော့မသိဘူးနော်။ကိုရင်းအောင်တော့သွားပြောတယ်လို့ပြောတယ်။ပြောတဲ့နှစ်ဘက်ကနှစ်ဘက်သုံးပါရှင့်။ဒီလိုတတ်တည်မရှိဘဲနဲ့ပြောတဲ့အပေါ်ဆိုရင်သူ့ဘက်ကလည်း
တကယ်ခံစားချက်ရှိလိမ့်မယ်ဘာလို့လဲဆိုတော့သူပြုတ်သွားတော့ကညီမတို့အကုန်လုံးကိုမလိမ့်တက်ခဲ့ကြတယ်သူပြုတ်သွားတဲ့ပထမဆုံးတစ်ခေါက်ကကင်မရာအမဲတွေမပြဘူးဆိုပြီးတော့ညီမတို့6ယောက်ဂျန်နဲ့6ယောက်တွေမှာ9ယောက်လောက်ကကွန်ပလိန့်တက်ခဲ့တာဆိုတော့သူကိုယ်တိုင်လည်းအဲ့ဒီကွန်ပလိန့်ထဲမှာသူပါခြင်းပုံရပါတယ်ဘာလို့လဲဆိုတော့ဒါတရားမမျှတဘူးလို့ခံစားရလို့လေအဲ့လိုညီမတို့ကွန်ပလိန့်တက်ပြီးမှအစီအစဉ်ကလုံးဝဖယ်ဖြစ်သွားတာလို့ခံစားရတာဟုတ်အဲ့တော့ညီမပြောချင်တာကအရင်ဆုံးတက်တည်မရှိဘူးဆိုတာထက်သူ့ကိုအရင်ဆုံးဆွေးနွေးတဲ့နယ်လို့ထင်တယ်ညီမလေးဘာခံစားချက်ရှိလို့လဲညီမလေးဒီမှာနေတော့ဘယ်လိုမျိုးအထင်လွဲတာရှိလို့လဲခံစားရရှိအရင်မေးပြီးတော့နှစ်ဦးနှစ်ဖက်ကောင်းကောင်းမွန်မွန်ဖြေရှင်းတဲ့နယ်လို့ထင်တာပေါ့နော်ညီမတို့ကကြတော့ဟိုကျောင်းကလည်းညီမတို့ thesis တွေဘာတွေလုပ်ခဲ့ရတော့လေသူကအမြဲတမ်းပြောလို့ရှိရတယ်သူတို့ကျောင်းကတော့ evidence based ပေါ့နော်တစ်ခုခုကိုပြောမယ်ဆိုရင်တက်တည်တတကားလေးရှိရင်တော့ပိုကောင်းတာပေါ့ဒါဟုတ်တာလည်းဖြစ်နိုင်တယ်မဟုတ်တာလည်းဖြစ်နိုင်တယ်တကယ်လို့ तू ကဟုတ်တယ်လို့ပြောချင်ဟုတ်တဲ့အကြောင်းပြချက်ခိုင်ခိုင်မာလေးနဲ့ပြောနိုင်ရင်တော့ပိုကောင်းလိမ့်မယ်လို့ထင်နေရှိဒီဆိုဖီယာနဲ့ပတ်သက်လို့တက်တည်မရှိဘူးဆိုတာတော့ဒါကညီမတို့ကရန်ဖြစ်နေရမှာမဟုတ်တာအဲ့တော့တက်တည်ကိုမစုဆောင်ထားဘူးလေညီမတို့လည်းဒီတိုင်းကြားတယ်အခုကပဲမင်္ဂလာပါခင်ဗျာ M Entertainment Channel တင်ဆက်ပေးနေတဲ့ Date With Me အစီအစဉ်ကနေအားလုံးကိုလိုက်လဲစွာပြန်လည်ကြိုဆိုပါရစေ။ဒရဲ့ Date With Me အစီအစဉ်မှာရဲရင်အောင်နဲ့ Date ခွင့်ရဖို့ပြိုင်ပွဲဝင်ကြတဲ့စကားတင်ပြိုင်ပွဲဝင်15ဦးဟာပြိုင်ပွဲအဆင့်ဆင့်ကိုရှင်ပြိုင်လာပြီးတော့ဒီနေ့မှာတော့နောက်ဆုံးအဆင့် Final မှာရှင်ပြိုင်ဖို့5ဦးပဲကြံပါတော့တယ်။ပြိုင်ပွဲဝင်5ဦးဟာဒီနေ့မှာသူတို့ရဲ့ Idol ဖြစ်တဲ့ရဲရင်အောင်နဲ့အတူနောက်ထပ်အစီအစဉ်တစ်ခုနဲ့ဆက်လက်ပြီးတော့ပြိုင်ပွဲဝင်ကြမှာဖြစ်ပါတယ်။တို့ရမ်းကြိုက်တဲ့ရဲရင်အောင်ရဲ့တချင်းတွေကိုတို့ကိုယ်တိုင်တီဆိုပြီးတော့ရဲရင်အောင်ကိုပြန်ပြီးဖျော်ဖြေပေးချင်တာပါ။တို့တူနဲ့တူဒိတ်ကြတဲ့အချိန်မှာတယောက်နဲ့တယောက်ခံစားချက်တွေကိုစကားတွေနဲ့ဖြစ်ပြောတယ်၊စာလေးတွေရေးပေးကြတယ်။ဒါတွေမဟုတ်ဖင်းနဲ့တချင်းတွေတည်းကနေလေကိုကြိုက်တဲ့တချင်းလေးတွေကတဆင့်လေပြောပြတတ်ကြပါတယ်။ဒီလိုချက်လေးတွေကိုခြေခံပြီးတော့ဒီနေ့မှာပြိုင်ပွဲဝင်5ဦးဟာချင်းလေးတွေဒီဆိုဖြော်ပြသွားတာကိုရဲရင်အောင်ကိုယ်တိုင်လည်းနားဆင်အောင်ပါဖြစ်ပါတယ်ခင်ဗျအဲတော့ဂျန်ဝဲဝင်ငါဦးလည်းအရန်ကိုရင်ခုန်နေပါပြီပရိသတ်တွေလည်းဒီအစီအစဉ်အတွက်အားလုံးရင်ခုန်နေပါလိမ့်မယ်အဲတော့အစီအစဉ်ကျွန်တော်စတင်နိုင်ဖို့အတွက်ရဲရင်အောင်နဲ့ဒီအစီအစဉ်မှာတကယ်ချင်းဖြစ်အကောင်းဆုံးပါဝင်ကူညီပေးတဲ့စွမ်းထက်အောင်တို့ကိုစင်မြင့်ထက်သို့နေရာယူပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာကျွန်တော်လည်းရင်ခုန်နေပေါ့နော်ရင်ခုန်နေဆိုတော့ကျွန်တော်ရေးသားထားတဲ့ကျွန်တော်တချင်းနေတဲ့ကကျွန်တော်ရေးသားထားတဲ့တချင်း၅ဘုတ်ကိုဒီပြိုင်ပွဲဝင်ညီမလေးတွေကပုံစံပြောင်းပြီးဆိုမယ်လို့ပြောတယ်ပုံစံပြောင်းပြီးဆိုတော့ main key သူတို့ key နဲ့သူတို့ပြန်တီးပြီးတော့ပြန်ဆိုမယ်ဆိုကျွန်တော်လည်းမကြားဘူးသေးဘူးနော်ဘယ်လိုတွေဖြစ်လာမလဲဆိုတာလည်းကျွန်တော်ဟိုကြိုမသိနိုင်ဘူးတော့ကျွန်တော်ရင်ခုန်နေပါတယ်စာသားမရမမမမရရပါတယ်အတွက်လည်းကျွန်တော်ဘာမှမဖြစ်ပါဘူးဘာအခုပြိုင်ပွဲအနေနဲ့ကကျွန်တော်တချင်းကိုတို့ကျိုးကျိုးစားစားကြင်ပြီးတော့ဟိုစုံနိုင်တဲ့လောက်စွမ်းကုန်စူပြတာကိုပဲကျွန်တော်နားထောင်ပါဘောနော်တခြားစာသားတွေမှတ်သွားတယ်လို့ဟိုနေရာတော့ဟိုလိုဖြစ်နေတယ်တို့ကျွန်တော်အဲ့လိုမျိုးနားထောင်ပြမယ်တော့ဒီနေ့အဲ့လိုမျိုးနားထောင်ပြမယ်လို့တော့မထင်ပါဘူးအဲ့အတွက်တိတ်ပြီးတော့ဟို pressure အရင်မထားပါနဲ့လို့ပဲကျွန်တော်ပြောချင်ပါဘာတချို့တချင်းတွေကြတော့တချင်းနှစ်ပုတ်လောက်က overlap line တွေပါတယ်ပြီးတော့ rap လိုတွေလည်းပါတယ်ပြီးတော့ရှည်လည်းရှည်တယ်ဆိုတော့ဟိုစာသားမှတ်ဖို့တွေမေးဖို့တွေဖြစ်နိုင်တယ်ပေါ့နော်အခုမှတခြင်းစားဆုံးမဲ့လူဆိုရင်တော့အဲ့တော့ပရက်ရှာမထားပါနဲ့ကျွန်တော်ဘာမှမဖြစ်ပါဘူးဒီနေ့ကတော့ပိတ်ဆရာမလို့တော့လေးစိလို့ပိတ်ရမှာမဟုတ်လေတက်လာရဲ့ဩတက်ပိတ်ဆရာမကျွန်တော်ထိုင်ရမှာโอเคမထိုင်ပါနဲ့ဟုတ်လားပါဒီရှင်းလေးကိုရေးလာပါဦးရှင်းလို့ထိုင်အရင်ထိုင်နေတာပဲအရင် sorry ပါဘာလို့လဲဆိုတော့ဟောတကယ်တော့လေဟုတ်ပါတယ် तू อ่ะပြဲပွဲစားတာနေတော့အဲ့ဒီထိုင်ကုန်ပါပဲအမြဲတမ်းနေရတာဆိုတော့အကျင့်ကပါလိမ့်ပြီရဲရင်အောင်လည်းနှုတ်ဆက်ခဲ့ပါဒီနေ့အယောင်လေးကမျက်စိပါအဲ့လိုဖန်ကနေပါဖြစ်ပါဆူးနေပါလားကဲဒီလေဟိုတနေ့အစီအစဉ်လုံးက fashion လေးဟုတ်ရွေးပြီးတော့ဝစ်ကြည့်ပြီးတော့တစုံပြီးတစုံ photo shoot တွေလုပ်ကြည့်တဲ့အစီအစဉ်မှာစကားတင်နောက်ဆုံး9ယောက်ကိုတို့ရွေးလိုက်တယ်ဆိုတော့ဒီနေ့မှာတို့ကရင်အောင်တချင်းတွေကိုစိုးပါဆိုတော့ feeling လေးပြောပါအခုတချင်းတွေကိုကို fan တွေကပြန်ဆိုကြပါဆိုတော့ကျွန်တော်လည်းစိတ်လှုပ်ရှားတယ်ပေါ့နော်စိတ်လှုပ်ရှားတယ်ဆိုတာဟိုဘယ်သူကပဲတချင်းစိုးဝင်မှန်းလဲကျွန်တော်မသိဘူးကျွန်တော်ဖန်တီးထားတဲ့ကျွန်တော်ရေးသားထားတဲ့တချင်း၅ဘုတ်ကိုတော့ကျွန်တော်ပေးထားတယ်အဲ့ဒီကသူတို့ cancel မဲ့နိုင်ပြီးတော့ရွေးကြတယ်ပြောတယ်ရွေးပြီးဆိုမှဆိုတော့ကျွန်တော်လည်းရင်ခုန်တယ်ပေါ့သူတို့တွေဘလိုပုံစံတွေပြန်ပြင်ပြီးတော့ဆိုပြီးတော့ပြန်မလဲပေါ့ဘလိုလေးတွေထွက်လာမလဲပေါ့ yes ဒါပေမဲ့အဲ့မှာတခုရှိတာကတော့သူတို့က professional
ဆိုဘူးကြတဲ့လူတွေမဟုတ်ဘူးပြီးတော့ဒီလိုတချင်းဆိုရမယ်ဆိုတဲ့ဟာကိုလည်းအချိန်အများကြီးသူတို့ပြင်ဆင်ကြည်မရဘူးဆိုတော့ဟိုသူတို့အကောင်းဆုံးတော့ဆိုပါလိမ့်မယ်ဒါပေမဲ့ဟိုကြည့်နေတဲ့ပရိသတ်တွေလည်းဟိုဒါလေးကိုနားလည်ပေးပါသူတို့ချစ်တဲ့ idol အတွက်ကိုသူတို့အကောင်းဆုံးဆိုပြမှာဖြစ်ပါတယ်ဒါပေမဲ့သူတို့အဆိုတော်လူတော့ဖြစ်နေမှာမဟုတ်ဘူးအဲ့ဒါလေးတော့ကျွန်တော်တို့ကြိုပြီးတော့မေတ္တာရက်ခံခြင်းပါတယ်အဲ၅ယောက်ထဲမှာဘယ်သူရဲ့ဘယ်သူဖြောပြတာလေးကကျွန်တော်တို့ဘယ်လိုခံစားရစီလဲဆိုတာဟောက်ပဲကျွန်တော်နားထောင်ပါတော့เนาะတကယ်ဟိုစီးမီးနေတဲ့တချင်းဆိုတာကောင်းအောင်မစားသားတွေမကြံငဲ့ရဘူးဟိုဘာဖြစ်မှမတည်ရဖြစ်မှအဲ့လိုမျိုးမဟုတ်ပဲねကျွန်တော်ခံစားချက်ねကျွန်တော်တို့ဒီလိုလေးခံစားရစီပါတယ်ဆိုတော့လူကိုပဲနားထောင်မှာဖြစ်ပါတယ်ဆိုတော့ဟိုတချင်းအရင်ကြီးမစိုးတတ်လို့ကိုယ်မှာအားနေချက်ရှိနေတယ်လို့ခံစားရလို့ဆိုပြီးတော့ psycho factor တွေဒီစိုးကန်ကြီးကြောင့်မှအရင်တအားစိတ်လှုပ်ရှားပြီးတော့အဆင်မပြေတာတွေမဖြစ်စေချင်ပါဘူးအဲ့တော့စိတ်ကိုပေါ်ပါလေးပဲထားစေချင်ပါတယ်ထားပြီးတော့ပေါ်ပါပဲဟိုတီဆိုရှင်ပြိုင်စေချင်ပါတယ်ဟေးကိုစွမ်းထက်အောင်ရောဒီ season လေးအတွက်ဘာတွေပြောစရာရှိသေးလဲအဲ့ဘုကခုနပြောသလိုပါနော်ရင်ခုန်စရာရင်ကောင်းတယ်အော်ပို့ဆိုးတာကအစိုးရရှိမှသူ့ရဲ့တခြင်းကိုဆိုပြအစိုးရမဟုတ်တဲ့သူကဆိုရမယ်ဆိုရရမလွယ်ဘူးသီလားဟုတ်တယ်ဟုတ်တယ်ဟိုအချင်းချင်းဆိုရင်တော့မှလွယ်နေကြတယ်တော်တော်တန်ရှင်တော့များပါတော်တော်တန်ရှင်များတယ်စိတ်ပြည့်စုံများပါဘောနော်စိတ်ပြည့်စုံရများမယ်ပို့ဆိုးတာကဒီဟာကိုနားထောင်ပြီးတော့လေတခါဒီနေ့မှဟိုကျွန်တော်တို့ဟဲ့လား result ကထွက်လာဒါပေါ့ဒီနေ့အချင်းတွေနားထောင်ပြီးသွားရင်တော့ရင်းအောင်စိတ်ထဲမှာတယောက်ကိုတော့သူရွေးချယ်ရွေးချယ်ထားတော့ပါဘောဘာလို့နောက်အစီအစဉ်မှာကိုတော့ဝင်နာစီတခါတည်းသွားတော့ပါဆိုတော့နောက်ထပ်ပြန်ပြောပါမယ်ဒီနေ့ကဒီနေ့စတဲ့မှာရွေးချယ်ထားရတော့ဟုတ်ကဲ့လုံးဝနောက်ဆုံးအခွင့်အရေးနောက်ဆုံး chance အဲ့ဒါအောင်မှလုံးဝအကြီးလောက်အောင်မှဆိုတော့ကျွန်တော်တို့စာပို့ပြီးတော့လဲစိတ်လှုပ်ရှားပါတယ်အဲကျွန်တော်3ရက်လာခဲ့တာပေါ့နော်3ရက်လာခဲ့တဲ့အချိန်မှာတရက်နဲ့တရက်နဲ့ကလည်းမတူဘူးနောက်ပြီးတော့စိန်ခေါ်မှုတွေရောစိတ်လှုပ်ရှားမှုတွေရောကတနေ့ထက်တနေ့တပိုင်းတက်တပတ်ပို့ပြီးတော့အားပြင်းလာတာပေါ့နော်အဲ့တော့ဒီနေ့ကအချင်းတွေဆိုရမယ်နေ့ဆိုတော့ကျွန်တော်တို့နောက်ထပ်အထူးဧည့်သည်တယောက်ထပ်ပြီးတော့ဒိတ်ဝိမီအစီအစဉ်ကနေဖိတ်ခေါ်ထားလေးရှိပါတယ်အဲ့ဒီအထူးဧည့်သည်တော်တယောက်ကိုလည်းကျွန်တော်တခါလေးစင်မို့ဖိတ်ခေါ်ခြင်းပါတယ်ဒီနေ့final day ပေါ့ final day အစီအစဉ်မှာလာရောက်ကူညီအားဖြည့်ပေးတဲ့ကျွန်တော်တို့ရဲ့ချစ်ရတဲ့ညီမလေးတယောက်ရှိပါတယ် Bobby Soxa ဖိတ်ခေါ်ပါတယ်ဩဩဆိုးပါပြီโอ้สวัสดีอสรเอา2ยောက်ชิมาสวัสดีอ่าสวัสดีหูบะลาบะลาบะโอ้หูบะก็ลีกายอ่ะตะอ้าเนี่ยเนาะดูหูบะที่ไม่ตัดတော့เว้ยเนี่ยเนี่ยอันนี้แค่ละโอเคโอเคเนาะไม่อยากเอาซ่าเปลี่ยนเพชรได้ๆโอเคอย่างงี้ต้องပြောจิตาก็ทีนี้ซีซั่นโอ้เฉิงไปพี่တော့လာပြီးကြည့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့ဒါလေးရင်ပြောချင်ပါတယ်ပြီးတော့ဒီနေ့ဆိုမဲ့ဆိုမဲ့ဆိုတာသူတို့ရင်းအောင်ဆိုပြမှာပေါ့ဟုတ်ဆိုမဲ့ညီမလေး9ယောက်က professional ဆိုတော့ရေလည်းမဟုတ်ဘူးသူတို့တက်တလောက်မှတ်တလောက်လေးနဲ့သူတို့ဆိုရမှာဆိုတော့ခဏနေသူတို့အားပေးစကားလေးပါညာပြောပြီးတော့တစ်ခါလေဝိုင်းပြီးတော့ကြည့်ပြီးကဲဖြတ်ပေးပါအောင်နော်ဟုတ်ကဲ့ပါပြီးတော့ဒီ day with me season နဲ့ပတ်သက်ပြီးတော့ဘာများပြောချင်တာရှိသေးလဲဒီအစီအစဉ်ပေါ်မှာတစ်သက်အမြင်လေးနဲ့တော့ပြောပါဦးထက်နေနဲ့ဟိုဘယ်လိုမြင်လဲဆိုတော့ဟိုအရန်ကူမှအာ cute ဖြစ်တဲ့ program လေးတစ်ခုလို့ထင်နေပေါ့နော်အာကိုသားဆိုလို့ရှိရင်လည်းတကယ်ကိုအားပေးရတဲ့ idol တစ်ယောက်နဲ့လို့ဘလိုလေးပဲဟိုတွေးဆောင်ခွင့်လေးပဲရရဘလိုအမတရလေးပဲလောကလောကတက်မိုးထားမိမှာပေါ့နော်ဆိုတော့အဲ့လိုမျိုးအခွင့်အရေးမျိုးကိုဒီဟိုပေးတဲ့ program လေးဖြစ်တဲ့အတွက်အရန်ကိုချစ်ဖို့ကောင်းတဲ့ program လေးတစ်ခုလို့ထင်မြင်ပါတယ်ပြီးတော့ဒီနေ့ကတကယ်အရေးကြီးဆုံးနေ့ဖြစ်သွားတာဒီ9ယောက်ထဲမှာတယောက်ကပဲဝင်တာဖြစ်ပြီးတော့ရင်းရောင်နဲ့ခကြီးတစ်ခုအတူတူသွားရမယ်အတူတူဒီနေ့လုံးဒိတ်ခွင့်ရမှာဆိုတော့ဒီနေ့စီစဉ်လေးမှာအားလုံးနဲ့သူတို့စိတ်လှုပ်ရှားနေပါပြီအဲ့တော့ပြန်ပွဲစားဖို့အတွက်ကဲရင်းရောင်လည်းနေရာယူလို့ရပါပြီဆိုတော့တော့ထက်ထက်ဒီမှာနေရာယူပေးပါခါတက်မှာမတက်ရသေးဘူးနော်ခါလေးတက်လိုက်ဟုတ်တယ်တက်တော့ဒီပြိုင်ပွဲဝင်နေဦးဒီလေးရှိရနေပဲအခုတို့တခါတည်းခေါ်ကျင်တာဆိုတော့မျက်စိလေးတခါတည်းမိတ်ထားလိုက်တာကောင်းပါလေ။ဒါလေးကိုโอเคနေရလို့ရအောင်ချက်လို့လားโอเคသိကြတယ်သိကြတယ်ဟုတ်လားသိကြဒီ iPad နဲ့သူနဲ့တော့တော်တော်အသားကျနေပြီ။โอเคတက်ဒီပဲလေးနည်းနည်းလေးရွှေပေးပါ။ကျွန်တော် day with me season ဖြစ်မြောက်ဖို့အတွက်ကုညီပံပိုးပေးကြတဲ့ sponsor များကိုလည်းကျေးဇူးတင်စကားလေးပြောပါရစေခင်ဗျာ။M Entertainment Channel ကတင်ဆက်ပေးနေတဲ့ Date With Me အစီအစဉ်ဖြစ်မြောက်ဖို့အတွက်
ပုံမူကောင်းမှုစမ်းသစ်တဲ့ digital ဝန်ဆောင်မှုတွေနဲ့မြမအကောင်းဆုံး 4.5G ကွန်ရက်အတမ်ကနေအဓိက partner ဖြစ်ကူညီပံ့ပိုးပေးထားတာဖြစ်ပါတယ်အတမ်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဝင်နာဖြစ်မဲ့ပြိုင်ပွဲဝင်တဦးချင်းစီတိုင်းအတွက်ကို30,000တန်ဖိုးရှိတဲ့စိန်လက်စွပ်တကွင်းစီကူညီပံ့ပိုးပေးတဲ့ Win and Sun Diamonds and Fine Jewelry ကိုလည်းကျေးဇူးများအပ်တင်ပါတယ် Beauty and Wellness Partnership အပြင် Pan Aesthetic ကနေဝင်နာဖြစ်မဲ့ပြိုင်ပွဲဝင်အတွက်ကို30,000တန်Beauty Gift Voucher ကိုပါကူညီပံ့ပိုးပေးတဲ့ Dr. Laurel ကိုလည်းကျေးဇူးများအပ်တင်ပါတယ်။ပြိုင်ပွဲဝင်ညီမလေးတွေပြိုင်ပွဲကာလတစ်လျှောက်မှာတဲခိုဖို့အသံဖြင့်အားယူဖို့ဒါရီတွေမဟုတ်ဘဲနဲ့ဝင်နာအတွက်ကို25သိန်းတန်ဖိုးရှိတဲ့ VIP Diamond Member Card ကိုပါစီစဉ်ပေးတယ်။ Golden Park Hotel Swalan, Korea Trade ထုတ်ကန်တဲ့ Family Bar and Restaurant မိသားစုကိုလည်းကျေးဇူးများအပ်တင်ပါတယ်။ပြိုင်ပွဲဝင်ညီမလေးတွေပြိုင်ပွဲကာလတစ်လျှောက်မှာလိုအပ်တဲ့ Makeup Product တွေအပြင်ဝင်နာအတွက်ကိုနှုတ်ခမ်းပါတစ်ဆက်စာစီစဉ်ပေးတဲ့ La Source Company ကတင်သွင်းတဲ့ Note Cosmetic ကိုလည်းကျေးဇူးများအပ်တင်ပါတယ်။ပြီးတော့ပြိုင်ပွဲစီစဉ်တစ်လျှောက်မှာ Main Host ဖြစ်တာဝန်ယူတင်ဆက်ပေးတဲ့ကျွန်တော်ရဲ့ဝတ်စုံများကိုတာဝန်ယူစီစဉ်ပေးတဲ့ Modern Man Bangkok Custom Tailor ကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ။ပြိုင်ပွဲဝင်ညီမလေးတွေအတွက်ကိုပြိုင်ပွဲကာလတစ်လျှောက်မှာလိုအပ်တဲ့ဝတ်စုံတွေအတွက် Office Sponsor အဖြစ်ကူညီပံ့ပိုးပေးကြတဲ့ Rini Media Fashion Brand Love Me မြန်မာနဲ့ Forever Fashion တို့ကိုလည်းအထူးပဲကျေးဇူးတင်ပါတယ်ပြီးတော့ဒီနေ့အစီအစဉ်အတွက်ကို office sponsor ဖြစ်ကူညီပံ့ပိုးပေးကြတဲ့ဒီဇိုင်နာကောင်းမြတ်ဝင်းမင်းပြန်တို့ညံ့တို့မေ bridal culture မေလာမင်းမေလာမင်း fashion design art မတ်ဂျာ venus fashion and design house တို့ကိုလည်းအထူးပဲကျေးဇူးတင်ပါတယ်